ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်း WHO ဟာတစ်ကမ္ဘာလုံးမှာကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုအန္တရာယ်ကိုအလွန်မြင့်မားတဲ့အစဉ်အထိတိုးမြင့်ကြီးညာလိုက်တယ်လို့သိရပါဗျ။ဒါဟာယောဂအန္တရာယ်ကိုအကဲဖြတ်မှုမှာအမြင့်ဆုံးအဆင့်လည်းဖြစ်ပါဗျ။ဒါပေမဲ့လည်းထက်စစ်ကူးစက်ပြန့်နှံ့မှုကိုဟန်တားနိုင်မှာကအဲ့ဒီဗိုင်းရပ်စ်ပိုးကိုထိန်းချုပ်နိုင်မှုအခွင့်အလမ်းရှိနေစေဖြစ်တယ်လို့ WHO ကပြောပါဗျ။ WHO ညွှန်ကြားမှုချုပ် Tedros Adhanom Ghebreyesus ကအကြောက်တရားနဲ့သတင်းမှားတွေဟာရင်ဆိုင်ကြော်လွှားရမယ့်အကြီးမားဆုံးစိန်ခေါ်မှုတွေဖြစ်တယ်လို့လည်းအလေးနဲ့ပြောဆိုခဲ့ပါတယ်။လက်တလုံးမှာတော့ကမ္ဘာပေါ်ကနိုင်ငံပေါင်း90ကျော်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့နေပြီဖြစ်တယ်လို့သိရပါတယ်။ဂျနီဗာမြို့မှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာတက်ထရော့စ်ကကူးစက်ခံရမှုအများစုကိုခြေရာခံနိုင်စေဖြစ်ပေမယ့်ဗိုင်းရပ်စ်ပိုးဟာလူမှုအသိုက်အဝန်းတွေအကြားမှာအလွယ်တကူပြန့်နှံ့နိုင်နေဆိုတဲ့အထောက်အထားကိုတော့မတွေ့ရသေးဘူးလို့ဆိုပါတယ်။WHO အရေးပေါ်ကျန်းမာရေးအစီအစဉ်ရဲ့အကြီးအကဲဖြစ်သူဒေါက်တာမိုက်ရိုင်ယန်ကတော့ဗိုင်းရပ်စ်အန္တရာယ်အဆင့်သတ်မှတ်ချက်ကြောင့်အစိုးရတွေဟာကျန်းမာရေးစောင့်ရှောက်မှုစနစ်တွေအဆင့်အထိမဖြစ်သေးချိန်မှာပကတိအခြေအနေကိုလေ့လာဆန်းစစ်နိုင်မှာဖြစ်တယ်လို့ပြောပါတယ်။ဒါ့အပြင်ကိုရိုနာဗိုင်းရပ်စ်ဟာတကမာလုံးမှာကူးစက်ဖြစ်ပွားနိုင်တဲ့ရောဂါအဖြစ်ရောက်ရှိလာခြင်းမရှိသေးကြောင်းလက်တလောကိန်းကနဲအချက်အလက်တွေကညွှန်ပြနေကြောင်းလည်း၎င်းကပြောဆိုခဲ့တယ်လို့သိရပါတယ်။